西洋ဆိုတာပြည်သူပြည်သားများပိုင်တော့အများပိုင်နေရမကြမ်းမမာဖြစ်နေတဲ့လူတွေလာရောက်ဆေးကုသမဲ့နေရအဲ့ဒီနေရာမှာလေအကြောက်တရားကင်းစွာနဲ့လွတ်လပ်စွာဆေးကုသခွင့်ရှိတဲ့နေရာစာသင်ကျောင်းဆိုတာကလေးသူငယ်များလွတ်လပ်စွာစာသင်ကြားလို့ရသောနေရာခင်ဗျာသို့တော်လေအဲ့လိုအချက်များကိုမလောက်ရဆိုတဲ့နိုင်ငံတကာဥပဒေများကိုပါချိုးဖောက်ပြီးယနေ့ထိလုပ်နေတော့မယ်သို့တော်လေလူရက်များကတော့အစိုးရတရရဲ့အင်္ဂါရက်များနဲ့မညီဘဲနဲ့အစိုးရတော့ဖြစ်ချင်နေတယ်။ဘာဖြစ်လို့လဲ။မနေ့ကကုလသမဂ္ဂအဖွဲ့ဝင်မှသူတို့ကိုအစိုးရအဖြစ်လက်မခံလို့ပေါ့။သူတို့ကိုအစိုးရတရရဲ့အင်္ဂါရက်နဲ့မညီတဲ့အတွက်အစိုးရတရအဖြစ်လက်မခံခဲ့တာဘာမှမထူးဆန်းဘူးလေ။ပြောချင်တာကတရုတ်နိုင်ငံမှာကလေးငယ်များကိုစာသင်ကျောင်းတွေမှာတက်စကန်နေဆွဲထားပြီလားတရုတ်နိုင်ငံကျမ်းမာရေးဆေးရုံတွေမှာတက်စကန်နေဆွဲထားပြီလားတရုတ်နိုင်ငံမှာကိုဗစ်ကာဝယ်ဆေးကာလမှာပြည်သူများကိုကာဝယ်မပေးဘဲပြစ်ထားပြီလားနောက်ဆုံးတရုတ်နိုင်ငံနဲ့နှိုင်းရှင်လိုက်ရင်တော့သူတို့ဒီအစိုးရတရုတ်နဲ့အင်္ဂါရက်နဲ့မညီတဲ့အခါမှာတရုတ်နိုင်ငံလည်းဘာမှပြောမရရုရှားနိုင်ငံလည်းဝင်ပြောရလို့မရအထူးသဖြင့်နိုင်ငံတကာနိုင်ငံများနိုင်ငံများကဒီအချက်တွေနဲ့ပဲထောက်ပါလေဓမ္မသသာအဖွဲ့အစည်းကအစိုးရဆိုပြီးတော့ကလိမ်းလုပ်နေတဲ့ကိစ္စကိုအချိန်ကြိုက်နိုင်ငံရေးမှာတိုက်ဆိုင်တာမရှိဘူးခင်ဗျာလူခွင့်ရေးကောင်စီမှာကုလသမဂ္ဂအတွင်မှုချုပ်မစကူရကဂူတာရကအပြတ်ကိုပြောထားပြီးသားမြန်မာနိုင်ငံမှာ27ရာစုမှာသူကုလသမဂ္ဂအတွင်းမှုချုပ်လုပ်နေတဲ့ကာလမှာစစ်တပ်အာဏာသိမ်းတာကိုလက်ကိုမခံဘူးမြန်မာနိုင်ငံကိုဒီမိုကရေစီမရရအောင်ပြန်လုပ်ပေးမယ်သူ့ရဲ့အင်အားပါဝါနဲ့ပြောချင်တာကဒီနေရာမှာကျွန်တော်တို့သတိထားဖို့တစ်ခုလိုတာကနိုင်ငံကြီးနဲ့စည်ရေးမတူပါဘူးကုလသမဂ္ဂအတွင်းမှုချုပ်ပြောတာစည်ရေးတလုံးမှမပါဘူးသူဒီစည်ရေးကောင်းဆောင်မဟုတ်ဘူးသူဒီနိုင်ငံကြီးကောင်းဆောင်တန်ရေးတမန်ရေးကောင်းဆောင်သူပြောတာကတန်ရေးတမန်ရေးနီးလန်းနဲ့သူဖိအားပေးမှာဒါကြောင့်လေမနေ့ကကုလသမဂ္ဂဖွင့်ပွဲမတိုင်ခင်မှာ IMM မှာကုလသမဂ္ဂလူခွင့်ရေးကောင်စီမှာမြန်မာနိုင်ငံ report ကိုအချိန်ခိုက်ထွက်တာပြောချင်တာကတကဘာလုံးကနိုင်ငံများကိုချပြလိုက်တာအစိုးရတရက်နဲ့မညီပဲပြည်သူတွေကိုကာကွယ်နေရမယ်အစားပြည်သူတွေကိုကျူးလွန်နေတဲ့ရာဇဝတ်သားများဆိုပြီးချပြလိုက်တဲ့အခါမှာကုလသမဂ္ဂရဲ့နောက်ွယ်ရဲ့ဆူနီပွဲတွေမှာဘယ်လိုပုံစံနဲ့သူတို့ကိုရှေ့နေလိုက်ပြီးမြဲတရုတ်ကရှေ့နေလိုက်ပြီးလို့ရတော့မှလဲအဖြစ်ကအဲ့ဒါပဲရှေ့နေလိုက်ပြီးဒီရှေ့နေလုတဲ့လူကိုယ်တိုင်ကကိုကဒီဘက်ကကျူးလွန်ထားတဲ့ပြစ်မှုတွေကအယံပြစ်မှုထင်ရှားအပြစ်ရှိနေတာသေချာတဲ့အတွက်နောက်ဆုံးအပေးယူအနေနဲ့ပြစ်ဒဏ်လျှော့ဖို့ဘူးတွေပဲညှိနှိုင်းတဲ့ပုံစံနဲ့တရုတ်ကညှိနှိုင်းသွားတာ။နောက်ဆုံးမရရအောင်ဈေးစစ်သွားတာ။ဆိုလိုချင်တာကအစိုးရလှုပ်ချင်ရင်အစိုးရတရက်နဲ့ညီအောင်နေရတာ။ထို့တော်လေနှစ်ပေါင်း90အတွေ့အကြုံများရကောယနေ့အထိအတွေ့အကြုံများရကောအစိုးရတရက်နဲ့မညီဘူး။ပြောချင်တာကအသင်တို့မဖမ်းရင်ဘယ်သူမှဘာမှမလုပ်ဘူးအသင်တို့ထောင်ထဲမထည့်ရင်ဘယ်သူမှဘာမှမလုပ်ဘူးအသင်တို့လူတွေကိုခေါ်သွားပြီးတော့နှိပ်စက်ညှဉ်းပန်းစစ်ကြောရေးမလုပ်ရင်ဘယ်သူမှဘာမှပြန်မလုပ်ဘူးအသင်တို့လူတွေကိုခေါ်ဝါခေါ်ဝါပြီးတော့တည်တံမပေးရင်ဘယ်သူမှဘာမှပြန်မလုပ်ဘူးအသင်တို့လူတွေကိုစနိုက်ပါတွေနဲ့မပစ်သတ်ခဲ့ရင်ဘယ်သူမှဘာမှပြန်မလုပ်ဘူးအသင်တို့လူတွေကိုအင်ဘော်တီတက်ရောက်ပြီးတနက်နဲ့ကလေးသင်ငယ်များအကြံမကြံမပြစ်သက်ခဲ့ရင်လူတွေဘာမှပြန်မလုပ်ဘူးအသင်တို့လူတွေကိုကလေးငယ်များကိုလမ်းပေါ်မှာဒီရွတ်တိုက်ဆွဲသွားတာဒီရွတ်တိုက်ရိုက်သွားတာဒီရွတ်တိုက်လှုပ်သွားတာအားလုံးမြင်ကွင်းများအားလုံးဒီဗီဒီယိုမှတ်ပုတ်တဲ့မှတ်တမ်းများနဲ့တကဘာလုံးကလူတွေမျက်ဝါးတင်တွေ့ထားရပြီပြောချင်တာကကျူးလွန်ခဲ့ပြီး
ဒီသမိုင်းနဲ့ဒီအမဲဆက်ကိုဘယ်လိုမှဖျောက်မရဘူးဘယ်လိုမှဒီမြေခွင်းတွေကနေမမ်မိုရီကနေဖျောက်လို့မရတဲ့ခါကြတော့အတင်တို့မှာရွေးချယ်စရာလမ်းရှိကိုမရှိတာအတင်တို့ဆက်လက်ပြီးကျူးလွန်လေအတင်တို့ဒီပို့ပြီးတော့ပို့ပြီးတော့အပြစ်ဒဏ်ကြီးလေးလာလိမ့်မယ်ပြောချင်တာကထောင်တန်းအနှစ်20ကနေထောင်တန်းအနှစ်40ဖြစ်ဖို့ပဲရှိတော့တာအတင်တို့ဒီအစိုးရတရက်အနေနဲ့ဘယ်လိုသောအတိုင်းတာမှမြန်မာနိုင်ငံနိုင်ငံသူနိုင်ငံသားများကလည်းလက်မခံနိုင်သလိုဘယ်ကဘာကမှလည်းအတိအမှတ်ပြုမှာမဟုတ်ဘူးပြုဖို့လည်းမဖြစ်နိုင်ဘူးဓမြအဖွဲ့ကိုကုလသမဂ္ဂကလက်ခံလိုက်ရင်ကုလသမဂ္ဂလည်းဓမြပြုသွားမှာပေါ့ကုလသမဂ္ဂဆိုတာငြိမ်းချမ်းရေးကိုပြောနေတယ်ကုလသမဂ္ဂဗတိညာယနိုင်ငံနိုင်ငံရဲ့ငြိမ်းချမ်းရေးတွေနိုင်ငံနိုင်ငံရဲ့လူသားချင်းစာနာမှုအကူအညီများကိုပေးနေပါတယ်ဆိုတဲ့အဖွဲ့ကပြည်သူပြည်သားများကိုဓမြတိုက်လုပ်နေတဲ့ဓမြလုပ်နေတဲ့ခေါင်းဆောင်တယောက်နဲ့ကိုမိခွန်းပြောခွင့်ပေးမယ်အဲ့ဒီခေါင်းဆောင်တယောက်ရဲ့ကိုယ်စလဲကိုလက်ခံမယ်ဆိုတဲ့ကအဲ့ဒီကုလသမဂ္ဂအဖွဲ့ကြီးကြီးကဘာကြီးမှဘာဖြစ်သွားမလဲပြောချင်တာကသူတို့နိုင်ငံခေါင်းဆောင်တွေကပေးချင်ပေးလို့ရတယ်ကဘာကြီးမှနိုင်ငံခေါင်းဆောင်တွေကြီးပဲရှိနေတာမဟုတ်ဘူးကဘာကြီးမှရှိတဲ့နိုင်ငံခေါင်းဆောင်များကိုအိနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားများကမဲပေးထားတာအိနိုင်ငံမှာရှိတဲ့လူခွင့်ရေးအဖွဲ့တွေ NGO အဖွဲ့တွေအမြောက်များရှိသေးတာအဲ့ဒီနိုင်ငံမှာရှိတယ်စောစောတုန်းကဂျာနယ်လစ်တွေအများကြီးရှိသေးတယ်နိုင်ငံသူနိုင်ငံသားတွေရှိသေးတယ်နိုင်ငံရေးပါတီတွေရှိသေးတယ်လွှတ်တော်ကိုယ်စားလှယ်တွေရှိသေးတယ်ပြောချင်တာကဓမြအများကိုကုလသမဂ္ဂကလက်ခံလိုက်တာနဲ့တကဘာလုံးမှာအုံအုံကြွတ်ကြွတ်ဝေဖန်မှုတွေကုလသမဂ္ဂကိုအဆက်ခွဲမဲ့ကိစ္စတွေအမြောက်အများဖြစ်လာတော့မှာပြောချင်တာကအမေရိကန်နိုင်ငံ UK နိုင်ငံကိုပဲကြည့်အမေရိကန်သမ္မတဂျိုးဘိုင်ဒန်လှုပ်တာမှန်တာမှားတာနေနေသမ္မတဟောင်းမဆာတိုနေတောက်ကဝေဖန်နေတာပဲခုဘက်ကအတိုက်ခံပါတီတွေကဝေဖန်နေတာပဲအရင်တော့ကအစိုးရဟောင်းတွေဝန်ကြီးအဟောင်းတွေကဝေဖန်နေတာပဲဂျာနယ်လစ်တွေကနှီးမျိုးစုံနဲ့ပြောနေတာပဲလူတိုင်းလူတိုင်းကနှီးမျိုးစုံနဲ့ဝေဖန်နေတာပဲပြောချင်တာကအမေရိကန်သမ္မတလူရက်ကိုတော့သူ့နိုင်ငံမှာရှိတဲ့သူ့နိုင်ငံသူနိုင်ငံသားများအပအဝင်သူ့နိုင်ငံမှာရှိတဲ့နိုင်ငံရေးသမားများသူ့နိုင်ငံမှာရှိတဲ့အတိုက်ခံများသူ့နိုင်ငံမှာရှိတဲ့ NGO တွေဝေဖန်လေဝေဖန်နေတာအဲ့ဒါကျွန်တော်တို့သွားတဲ့ပွင့်လင်းမြင်သာသောဒီမိုကရေစီယဉ်ကျေးမှုဒါတော့အမေရိကန်သမ္မတကသူ့နိုင်ငံသားများကောင်းဖို့အတွက်သူ့နိုင်ငံသားများအသက်အန္တရာယ်မရှိရလေအောင်စစ်ပွဲကနေရုတ်လိုက်တာစစ်ပွဲကိုငြင်းငြင်းကြီးလုပ်လိုက်တာဒါပေမဲ့သူ့နိုင်ငံသူနိုင်ငံသားများမြင်တဲ့မြင်နေရှုထောက်တွေကမတူတဲ့အခါမှာအကြီးအကျယ်ဝေဖန်ထုံတမ်းမှုတွေခံနေရတာသမ္မတဂျိုးဘိုင်ဒန်ရဲ့ popularity လူကြိုက်နှုန်းတွေအများကြီးထိုးစင်းသွားပြီဘလို့အကြောင်းပြချက်နဲ့ရှိပြပြနီးမျိုးစုံတောက်ပုံးစုံကသူ့ကိုကန့်ကွက်နေကြတာပြောချင်တာကထိုနည်းလကောင်းပဲကျွန်တော်တို့ UK နိုင်ငံမှာလည်း UK အစိုးရကဥလူနိုင်ငံလူကြီးရဲ့80နဲ့90ရာခိုင်နှုန်းကာကွယ်ဆေးထိုးပေးပြီးတာတောင်အပြစ်တစ်ခုမှမလုပ်ဘူးအမျိုးနီးမျိုးစုံနဲ့ဝေဖန်နေတာနီးမျိုးစုံနဲ့သူ့ကိုပြောနေတာနီးမျိုးစုံနဲ့သူ့ကိုစွပ်စွဲနေကြတာပြောချင်တာကကမ္ဘာနိုင်ငံကြီးအခင်းချင်းဆိုတာဒါနိုင်ငံကြီးနဲ့စစ်ရေးစတမပိုင်းတတမပိုင်းလို့လည်းပြောလို့ရပါတယ်။ကမ္ဘာနိုင်ငံကြီးအခင်းချင်းဆိုတာအစိုးရတစ်ဖွဲ့လည်းမဟုတ်ဘူးနော်။ကျွန်တော်တို့တည်င်းတွေမှာပါတဲ့ဟာဘယ်အစိုးရကဘယ်ဝန်ကြီးကပြောတာအဲ့ဒါကမ္ဘာနိုင်ငံကြီးမဟုတ်ဘူး။ကမ္ဘာနိုင်ငံကြီးမှာအမြောက်အများရှိတယ်။အိနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားတွေရဲ့သဘောထားအမျိုးမျိုးရှိသေးတယ်။အိနိုင်ငံမှာရှိတဲ့နိုင်ငံရေးသမားတွေရဲ့သဘောထားတွေအမျိုးမျိုးရှိသေးတယ်။အိနိုင်ငံမှာရှိတဲ့ NGO လို့ခေါ်သောအရပဲလူအဖွဲ့အစည်းအမြောက်များစွာရဲ့သဘောထားအမျိုးမျိုးရှိသေးတယ်။အင်းနိုင်ငံမှာရှိတဲ့နိုင်ငံရေးပါတီအသီးသီးရဲ့သဘောထားအမျိုးမျိုးတွေရှိသေးတယ်။အင်းနိုင်ငံမှာရှိတဲ့လွှတ်တော်ကိုယ်စားလှယ်ချင်းတူတူတောင်းတပါတီတဲ့တပါတီတမိုးအောက်ထဲကတပါတီတွေရဲ့လွှတ်တော်ကိုယ်စားလှယ်အထက်လွှတ်တော်အောက်လွှတ်တော်ကိုယ်စားလှယ်အမျိုးမျိုးအတူတူတောင်းသဘောထားအမျိုးမျိုးရှိသေးတယ်။ဒီလိုအခင်းချင်းကြားမှာကုလသမဂ္ဂကသူတို့အတိမတ်ပြုရင်ပြုကြည့်လိုက်လေ။တကဘာလုံးဝဝညံအောင်ဝေဖန်လိုက်ကြမှာဝဝညံအောင်ဝေဖန်မှာကုလသမဂ္ဂကိုတကဘာလုံးဝေဖန်နေတာကြားလာပြီအခုမှမဟုတ်ဘူးကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားများစိတ်ပြတ်နေသလိုကုလသမဂ္ဂအဖွဲ့အစည်းကိုတကဘာလုံးကပြည်သူပြည်သားများစိတ်ပြတ်နေတာကြားလာပြီပြည်ပြင်းပြောင်းလဲရေးကုလသမဂ္ဂကိုလှုပ်ဖို့အတွက်နှီးမျိုးစုံနဲ့တောင်းဆိုနေတာကြားလာပြီအနှစ်20အနှစ်30ရှိနေပြီသူတို့လည်းအဲ့ဒီပြည်ပြင်းပြောင်းလဲမှုတစ်ဆင့်ချင်းနဲ့ပြုလုပ်လာခဲ့တာဆိုလိုချင်တာကဆိုလိုချင်တာကကုလသမဂ္ဂဟာအရာရာကိုထည့်စင်စားနေရတာဒီနိုင်ငံမှာရှိတဲ့အစိုးရတွေကမှန်ပါတယ်သူ့သဘောထားနဲ့သူလှုပ်လိုက်လို့ရတယ်ဒါမဲ့သူပြန်လဲရင်ဆိုင်ရမှာဒီသူ့နိုင်ငံမှာအများကြီးရှိတယ်